ဆာကူရာပန်းရည်နဲ့နည်းနုညံ့လွန်းတဲ့ပေါဒါကလင်းငယ်ရဲ့အသားရည်ကိုအာဟာရဖြစ်တင်ပေးတယ်။တဘာဝသင်းရည်နဲ့ကတဏီကုံမွေးပြတ်နေစေမှာပါ။ Ultramile White Sakura Baby Powder from Baby Mile ဒီရည်ရွယ်ချက်တော့တင်ပြီးသားလားသူ့ကိုကျွန်တော်တင်ပြီးတော့ကိုရက်ပြတ်ပြီးတော့ပြင်ပေးတော့ပါဘူးဘိုင်းကတော့ကားနေပါတယ်ဟုတ်ကဲ့ဟာဘိုင်းရွာဘိုင်းမင်္ဂလာပါမင်္ဂလာပါဟုတ်ကွေးရက်ကတော့မှဆိုတော့ဘာဘိုင်းပြင်ဆင်ထားလဲကွေးရက်ကွေးရက်တာဝါအလကားရေတို့ဟွာဇက်ခုံနေလို့ပြင်ဆင်ရတယ်ပြီးလို့ရှိရင်ကလည်းကရပေါ့တားတို့လည်းကရအားလည်းပေးတားတို့လည်းပျော်တာပေါ့ကဲကိုယ်တွေလာတယ်ကိုတေမောင်မြေနေတဲ့တဲ့ရင်မစင်ဘယ်တော့ဝိုင်းဆိုင်ကတော့ဖြစ်ချင်The no more of Kaja, Tuja, Sena Kawa, Tuja, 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 Ah, Yo, Izzy. Gazada, Zongi, and it is Tresido. Shweko, Yang, Wela, Mildi, and DJ, Ka. You join the bands, it is it, Kampi, and Nina, Gini, Tuja, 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 No, Alo, Yo, Levi. Come by the way. ဘယ်နှစ်တက်ကမှာ7ရက်နေ့7ရက်နေ့7ရက်နေ့ဆက်ကတော့ဒီခါကျရင်ဘာကြီးကပြအောင်ပါလဲပြည့်တက်ကိုပြည့်တယ်တော့များရှိအားလုံးကပြအားလုံးကပြဆက်လေတော့ပါပြည့်တယ်ဒီကကြည့်ပါဘုရားပြည့်ကြပါယင်းလေးစားစွာပန်ကြပါဘုရားငါကြည့်ကျေးဇူးတင်ပါတယ်ဒီနေ့တရားလည်းကပူပါဆိုဒီနေ့ကမှာဆိုတော့ပူပူပြီးပြင်ဆင်လာရှိလားရှိပါတယ်အော်ဘုရားကလင်းကျင်းလာတယ်ကိုကြီးတို့ကလင်းကျင်းလာတယ်နှစ်ပါးကလင်းကျင်းလာတယ်ဟုတ်ကဲ့နှစ်ပါးကဒီနေ့ကပါတားတယောက်ခင်းဒီနေ့ကမှာဟောနှစ်ပါးကတော့ဒီနေ့ကပါလားဒီကပါသက်ချောင်းတက်နေလားတက်ဘယ်တန်းရောက်နေလဲတန်းတန်းစာရိုးလိုက်လိုက်ဟုတ်ဖေချောင်းမှာတက်နေ IBC IBC မှာတက်နေဆက်မနေမှာကိခန်းစောဒီကဲပါတော့ကြည့်လိုက်ပါလို့ပါတသားကြည့်လိုက်ဆံဝင်လုံးမှာဟုတ်ပါဇမင်းလားမလို့တော့ပေါ့ဆံဝင်လုံးမှာစိုင်နေကြရမှာနော်ဆိုင်ရောကြမ်းလိုက်လားဆံဝင်လုံးမှာဆိုတော့ဆံဝင်လုံးမှာဆိုတော့အကမင်းသားဆံဝင်နှစ်ခုတွဲလုံးမှာလားဟုတ်ပါအကနဲ့ဆံဝင်နဲ့ပြရပါဦးမင်းသားနဲ့နှစ်ခုနှစ်ခုလုံးဖြစ်ချင်လားဟုတ်ကဲ့ပါကွာဟောဆိုတော့ဒီပြည့်တဲ့ကြိုးပါပြောမယ်ချင်းနေလေလေကနိုင်ဆိုပြောတော့အဲ့ဒီမူတတော်ချစ်တဲ့ပြိတ္တနောက်ဆုံးနောက်ဆုံးဗာပြောချင်တယ်ဟမ်ပြိတ္တတွေပါဘာမှမမအေးရေးပေးပါတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါတော့ပြီးကြပါဦးပါပါပြီးကြပါဦး